อารมณ์แม่กูเส้นนะพี่อ่ะจ้ามาช่างตาเราไม่จ้าบาสิครับเนี่ยทีนี้จะทำเรื่องนี้ยังจ้ามาอารมณ์ทุกท่านเนี่ยเรียกได้คู่จ้าแล้วสองเบี้ยจริงเนี่ยลูเรียตะขาดเลยมาก้าวหน้าลงในบ่ายเนี่ยเบียดหน้ากันลูเรียตะขาดเลยมาก้าวหน้าลงในบ่ายเนี่ยเนาะลูเรียดีเช่นมาก้าวหน้าลงในบ่ายเนี่ยเบียดหน้ากันกูสิโอ้มาที่มาเพื่อนเนี่ยวิ่งหน้ามือดีสิเนี่ยแล้วลูเรียตะขาดเลยมาမထေမန်ရတဲ့ပြဿနာကိုစီကိုရောနှောင်ပြီးတော့ပါတတ်တယ်။ဟောကိုကကောင်းကောင်းနေပါရင်လည်းပြဿနာကိုစီပါဝါမျိုးတွေရှိတတ်တယ်။ရှိတတ်တယ်ပေါ့နော်။ပြဿနာတွေရှုပ်ထွေးနေနေနဲ့ပဲအာအဲ့လိုမျိုးအရှုပ်ထွေးတွေအများများနေနဲ့ဒီရေရေကလောက်တာအများဆွမ်းတယ်။အဲ့တော့ကျွန်တော်ပြောချင်တဲ့ရေရေကပြဿနာတွေအများများနေပြဿနာတွေရှုပ်ထွေးနေအခုပြောမယ့်ရေရေကိုလှုပ်ကြည့်အလွန်ထူးဆန်းတယ်။အလွန်အောင်မြင်တယ်။အများအခက်အခဲများနေလှုပ်ကြည့်အလွန်အောင်မြင်တယ်။အလုပ်တွေလုပ်နေရတာအရင်အပိတ်ပင်တွေများနေတယ်ပြဿနာတွေများနေတယ်ဆိုရင်လုပ်ကြည့်အလုံးအောင်မြင်တယ်အဲ့ဒါကဘောပေါ့နော်ဒီထဲမှာကျွန်တော်ယူသေးရမယ်ကြီးခဲ့တဲ့သူတွေလည်းရှိတယ်နောက်တစ်ခါကျွန်တော်နော်လေးစားတဲ့သူတွေလည်းရှိတယ်ကျွန်တော်စကားပြောတာမှာရိုင်းပြတာပါရင်လည်းသိခံပြီနော်ကျွန်တော်မြန်မာစကားမှာရှုပ်ရှုပ်ထွေးထွေးတွေဖြစ်လာတယ်အရှုပ်ထွေးတွေလည်းပါလာလို့ရှိရင်လွယ်လွယ်ကူကူပြောကြတာကတော့ဝလုံးရှုပ်ထွေးဝလုံးရှုပ်ထွေးဖြစ်တယ်ဝလုံးချီတုပ်ဖြစ်တယ်လို့ပြောကြတယ်ရှုပ်ထွေးတာတော်တော်ပြဿနာရှုပ်ထွေးပြီဆိုအဲ့စကလုံးကိုသုံးတယ်ဝလုံးရှုပ်ထွေးတွေဖြစ်ကုန်ပြီကွာအနော်ဝလုံးချီတုပ်တွေဖြစ်ကုန်ပြီကွာဆိုတာအာရှုပ်ထွေးပွေးလီသွားတဲ့အချိန်မျိုးပြောတာကိုလည်းမဟုတ်ဘဲနဲ့ပြဿနာနဲ့ပါနေပြီဆိုရင်ပေါ့နော်အဲ့တော့ဘာပဲပြောပြောပြဿနာရည်နဲ့အခက်ခဲတွေနဲ့ဖြစ်သွားပြီဆိုရင်အဲ့ရည်ရာလေးတစ်ခုလှုပ်လိုက်ရင်အရန်အဆင်ပြေတယ်အဲ့ဒါဘာရည်ရာလဲဆိုတော့ဝလုံးထုံးထုပ်ရည်ရာပဲဝလုံးကိုထုံးထုပ်ရဘယ်လောက်ဝလုံးလဲဆိုရင်ကိုယ်တထောင်ကျော်ရင်ရပြီအဲ့တော့ဝလုံးတိုလေးတစ်ထောင်ကျော်ကျော်လောက်ကိုဖြတ်လိုက်ဖြတ်ပြီးဝလုံးကိုထုံးနေတုပ်လိုက်တုပ်ပြီးရင်သာသနာအလံလေးချီလိုက်ချီပြီးတော့ရင်နီးစက်တဲ့ညောင်မင်းတပင်ပင်မှာသွားပြီးတော့အဲ့ဒါကြီးသွားလှူလိုက်နီးစက်တဲ့ညောင်မင်းတပင်မှာသွားလှူလိုက်နော်အဲ့လိုမျိုးလှူလိုက်လို့ရှိရင်လှူလိုက်လို့ရှိရင်ကို့အတွက်ပေါ့နော်ကို့အတွက်အဲဟိုအခက်အခဲဖြစ်နေတာတွေအထင်းကောဖြစ်နေရင်လွတ်သွားတယ်အဲ့တော့ဒီနေ့ညရေရလက်ဆောင်စကားတော့တူတူလုံရင်းနဲ့ဝလုံးရှုပ်ထွေးဝလုံးချီတုပ်ဖြစ်နေတာတွေလွတ်အောင်ဝလုံးထုံးထုတ်လိုက်ပါလို့စကားလက်ဆောင်ပိုင်းနဲ့ကျွန်တော်မိတ်ဆွေများရှုပ်ထွေးပွေလီနေကြရင်ဝလုံးထုံးထုတ်အလံထူပြီးတော့ညောင်မင်းမှာသွားလှူလိုက်ပါလို့ရေရလက်ဆောင်စကားလေးပါလိုက်ချင်ပါတယ်ဗျာအားလုံးအရှုပ်ထွေးတွေကင်းလို့ကျန်းမာချမ်းသာလူဝင်ဆန္ဒတွေပြည့်ကြပါစေနော်